လောဆယ်မှာเนาะလူဝယ်များပြီးတော့ပြိုင်ဆိုင်အများဆုံးเนาะမြန်မာနိုင်ငံမှာလည်းအများဆုံးဝင်တဲ့ market segment ဆိုလို့ရှိရင် lower mid range segment ပေါ့နော်အဲ့ဒီဈေးကွက်ထဲကို Vivo ကနေပြီးတော့ Y27s ဆိုတဲ့ဖုန်းတစ်လုံးထပ်ရောက်လာတယ်အဲ့ဒီ Y27s ကအရင် Y27 နဲ့ရှင်မယ်ဆိုလို့ရှိရင် specification upgrade တွေเนาะတခြားသော upgrade လေးတွေပါလာပြီးမဲ့ဈေးကတော့မပြောင်းသွားဘူးဆိုတော့ပြောရမယ်ဆိုလို့ရှိရင်ပိုကောင်းလာတယ်ဈေးမများသွားဘူး nice Y27 တို့ကဈေးနဲ့ပဲရောင်းမယ်ဆိုတော့ခမည်းကတကယ်လို့သာ Vivo လဲကြိုက်တယ် lower mid range phone တစ်လုံးလဲရှာနေတယ်ဆိုလို့ရှိရင်တော့ Y27 ကထည့်စဉ်းစားတဲ့နေလို့ထင်တယ် Okay TBH Labs နဲ့ကြိုဆိုပါတယ်မနစ်ကထွက်တဲ့ဒီ Y27 မှာပေါ့နော်ကျွန်တော်တို့တိတိတတ်တာကိုအားမရတဲ့တစ်ချက်ရှိတယ်အဲ့ဒါက displayက 60Hz ဖြစ်နေတာကြီးပေါ့နော်ကျွန်တော်တို့အများအားပြောခဲ့သလိုပဲ 90Hz ကနေ 120Hz ဖြစ်သွားရင်အရင်မသိတာပဲမဲ့ 60Hz ကနေ 90Hz ကိုသွားတဲ့အပြောင်းလဲကလူတော်တော်များများအတွက်သိတာလိမ့်မယ် social media ပဲတုံခင်ဗျာစာပဲဖက်ဘာပဲလုပ်လို့เนาะ game မဆော့ဘူးပဲဆိုနေပါစေအောင်ဘာလို့ချောမွေ့နေတယ်ဆိုလို့ရှိရင်အများကြီးပိုကောင်းတယ်ဆိုတော့ဒီခေတ် mid range phone တွေမှာ 1080p 90Hz ကလုံးဝ minimum အနေနဲ့ရှိတဲ့နေပြီအခု Y27s မှာ Vivo က 6.64 လက်မ 1080p IPS LCD ကို 90Hz refresh rate နဲ့ဖြစ်သွားပြီ display က punch hole တော့မဟုတ်သေးဘူး water drop notch လေးပဲဖြစ်နေအောင်မယ်display ကသူ viewing angle တွေ contrast တွေအဲ့ကောင်တွေအဆင်ပြေတယ် brightness ကလည်း650 nits ဆိုတော့ budget to mid range ဖုန်းတစ်လုံးအနေနဲ့ရှိတဲ့လောက်ရှိတယ်ပေါ့နော် Y27 တို့ကထက်50 nits ပိုများတယ်ပေါ့တိတ်တော့တိတာမှာတော့မဟုတ်ဘူး50 nits ကလေ1080p panel မို့လို့ဒီ size နဲ့မှာလုံလောက်ကို crisp ဖြစ်တယ် pixelated ဖြစ်နေတာမျိုးမရှိဘူးပြီးတော့နောက်ထပ် upgrade လုပ်ပေးထားတဲ့အပိုင်းက SoC ဆိုတော့အရင်တုန်းက Y27 မှာတော့က Helio G85 ကိုသုံးထားတာသူ့ထက်နှိမ့်ပြီးတော့ဈေးပိုနေတဲ့ Y22 မှာသုံးထားတဲ့ SoC နဲ့အတူတူပဲဆိုတော့ပြောရင်တိတ်မတန်ခဲ့ဘူးပေါ့နော်အခု Y27s မှာကျတော့ Snapdragon 680 ကိုသုံးပေးလာတယ် Snapdragon 680 နဲ့ G85 နဲ့က Antutu score မှာဆိုလို့ရှိရင်20%လောက်กว่าတယ်ပြီးတော့ G85 ကတော်တော်လေးလက်ထိတ်အောင်နေပြီလို့ပြောလို့ရ12 nanometer ဗျာဒီလား Snapdragon 680 ကကျတော့6 nanometer ဆိုတော့အပူထုတ်တာလည်းပိုနေတယ် efficient လည်းပိုဖြစ်တယ်လို့ပြောလို့ရတယ် custom ROM တင်သုံးချင်တာတို့เนาะ Gcam ထည့်ချင်တာတို့လုံးမဲ့သူတွေအနေနဲ့က MDK SoC ဆိုလို့ရှိရင်မကြိုက်ကြတဲ့သူတွေအတွက်လည်း Snapdragon 680 ကပိုအဆင်ပြေတယ် social media သုံးတာလောက်เนาะရုပ်ရှင်ကြည့်တာလောက်အဲ့လိုမျိုး daily usage တွေကို 1080p 90Hz မှာလုံးဝမထစ်ဖက်နဲ့ AC ဆော့လို့ရတယ် app အဝင်အထွက်တွေမှာလည်းအကြာကြီးစောင့်နေကြမျိုးမရှိဘူးပူလာမျိုးလည်းမရှိဘူး game ဆော့မယ်ဆိုရင်လည်း mobile legend လောက်ကို graphics ဆော့ပြီးတော့ဆော့မယ်ဆိုလို့ရှိရင်တော့ဆော့လို့ရသေးတယ်ဆိုတော့ကျွန်တော်တို့လည်း G85 ထက်စားလို့ရှိရင်တော့ Snapdragon 680 လေးကပို့ပြီးတော့အဆင်ပြေသေးတယ်ကောင်းဆုံးမဟုတ်ပေမဲ့လေပိုတော့ကောင်းတယ် RAM က 8GB နဲ့ storage က 128GB ပါမယ် 256GB version လည်းဝင်မယ်လို့ပြောတယ် Vivo ရဲ့ Fantash OS 13ကလည်းရုပ်ရှင်နဲ့ functionality လည်းစုံတယ်upload ဘာညာတဲ့မှာမလိုအပ်တဲ့ရှူရှောင်းတွေလည်းတိတ်မပေါဘူး camera ကလည်းသူကအများကြီးရှောက်ထည့်ထားတာမျိုးမရှိဘူးနှလုံးပဲနော်ရှင်းပဲ50 megapixel main camera ရဲ့2 megapixel depth sensor ရဲ့အရင် Y27 တို့ကနဲ့ hardware အတူတူပဲလို့ပြောလို့ရတယ်အလင်းအောင်ကောင်းတဲ့နေရာတွေမှာရိုက်မယ်ဆိုလို့ရှိရင်ဒီလိုပုံမျိုးလေးတွေတော့ထွက်မယ် selfie camera ကတော့8 megapixel ရှိမယ်double exposure တို့ bokeh flare portrait တို့လိုမျိုးအဲဒီ software feature လေးတွေကလည်း main လေးတွေသဘောကျမဲ့ပုံစံမျိုးလေးဆိုတော့ test shot လေးတွေကိုပဲတစ်ချက်ကြည့်လိုက်ပါနော်ဒီဇိုင်းမိုင်းမှာကတော့ဒီ Y27 ကနေပြီးတော့အများကြီးပြောင်းလဲသွားတာမျိုးတကောင်မရှိဘူးနာမည်တဲ့အတိုင်းပဲပေါ့နော် S ဆိုတော့ facelift သဘောမျိုးပေါ့ Y27 တို့က camera bump တက်မပါဘဲနဲ့ camera အဝိုင်းနှစ်ခုပဲထည့်ထားတာနေပြီးတော့ Y27s မှာကျတော့ camera နှလုံးကို၄တောင်ပုံစံ design bump လေးနဲ့ထည့်ပေးထားတယ် camera ring တွေကိုရွှေရောင်ကုတ်ပေးထားတာလေးကလည်းအတူတူပဲ flash နေရာကိုလည်းအပေါ်လေးနည်းနည်းလေးတင်လိုက်တယ်ပေါ့နော်ဆိုတော့ကြည့်ရတာစွတ်စီလေးပို့ဖြစ်သွားတယ် organize ပို့ဖြစ်သွားတယ်ပေါ့ဒီနှစ်ထွက်တဲ့တခြား Vivo phone တွေရဲ့ design theme ပုံစံမျိုးပဲပေါ့နော်speaker ကိုအောက်မှာပဲထည့်ထားတယ်စိတ်မကောင်းတာလည်းပဲ stereo speaker တော့မဟုတ်ဘူး mono speaker ပဲ fingerprint scanner ကိုလည်းဒီဈေးဝန်းကျင်ဖုန်းတွေရဲ့ထုံးစံတိုင်းပဲ power button မှာပဲထည့်ပေးထားတယ်အရောင်ကတကောင်2မျိုးရှိတယ်အခုပြထားတဲ့ burgundy black ရဲ့ garden green ရဲ့ကျွန်တော်ကအငိမ်ဘက်ကိုသွားတဲ့ burgundy black ကိုပိုကြိုက်တယ်သူ့အရောင်ကနီညိုလိုအမဲလို burgundy လို black လိုပေါ့နော်အဲ့ဒါဟိုမှာ lighting အခြေအနေတွေပေါ်မှာမူတည်ပြီးတော့ကြက်သွေးအောင်ဆန်ဆန်မျိုးလေးဖြစ်နေတာမျိုးအဲ့ဒါလေးကမိုက် garden green ကတော့အခုလိုမျိုး pattern လေးတွေပါမယ်သူကကျတော့အစိမ်းကိုမှအရောင်နုလေးဆိုတော့တစ်မျိုးလေးတော့လည်းလှတယ်ပေါ့နော်နှစ်ခုစလုံးက matte finish နဲ့လက်ရမထင်အောင်လုပ်ပေးထားတယ်ဘေးပေါက်တွေက boxy design ပဲလက်ထဲမှာကန်ရတာတောင်းတင်းရှိတယ် build quality ကလည်းတ
တော်တော်လေးအဆင်ပြေတယ် 8.17mm အထူနဲ့192 gram အလေးချိန်နဲ့ဆိုတော့ Y27 နဲ့တစ်ထက်မှကန်ရတဲ့ feeling ကတော့အတူတူလောက်ရှိတယ်ပြီးတော့ဒီကောင်ကလည်း Y27 တုန်းကလိုမျိုးပဲ IP54 rating ပါတယ် IP54 ဆိုတာအရှိဘက်က5 dust resistant ပေါ့နော်5 dust resistant ကနံပါတ်5ရမယ်အနောက်ဘက်က4က water resistant flagship ဖုန်းတွေမှာပါတဲ့ IP68 လောက်တော့မကောင်းမှုဆိုပေမဲ့မပါတဲ့ဖုန်းတွေထက်စားလို့ရှိရင်တော့ဖုန်းတန်းကိုပိုခံနိုင်တယ်ရေကိုလည်းပပက်လဲရနေပြီးတော့ရေစင်တာလောက်ကိုတော့ကာကွယ်ပေးနိုင်တယ်ပေါ့နော်တကယ်တမ်းကတော့လက်ရှိဖုန်းတွေများများအဲ့လောက်ကတော့ခံနိုင်ပါတယ်ဒါပေမဲ့တော့ IP rating ဆိုတာအလကားရတဲ့ဟာမဟုတ်ဘူးအဲ့လို IP rating သတ်မှတ်ပေးဖို့အတွက်ပတ်စံပေးရတယ်ဆိုတော့ certificate မလုပ်ကြတာနော် certify မလုပ်ကြတာပေါ့ထားပါတော့9000 mAh battery ပါတဲ့အတွက်တော့ပုံမှန်လောက်ပဲသုံးနေဆိုလို့ရှိရင်တော့တစ်ရက်လောက်ကတော့ကောင်းကောင်းသုံးလို့ရတယ်ဖုန်းကိုတိတ်မသုံးဖြစ်ဘူးဆိုလို့ရှိရင်2ရက်နီးပါးလောက်အခန့်နေမယ်ပေါ့နော်အားပြန်သွင်းမယ်ဆိုလို့ရှိရင်ဒီကောင်က44 watt fast charging ပါမယ်ဆိုတော့အားပြည့်ပြန်သွင်းမှုကိုဒီကောင်တနာရီဝန်းကျင်လောက်ပဲကြာမယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရမယ်ဆိုရင်ဗျာဒီဖုန်းကနာမည်အရတော့ Y27 ရဲ့ minor upgrade ပဲ facelift ပဲဒါပေမဲ့တကယ်တမ်းမှာဖုန်းတစ်လုံးအတွက်တော်တော်လေးအရေးကြီးတဲ့ specs upgrade နှစ်ခုကိုလုပ်ပေးထားတယ် display ရဲ့ SoC ရဲ့အဲ့ဒါဟိုမှာဈေးကအရင် Y27 မိတ်ဆက်တဲ့ဈေးအတိုင်းပဲ 6,29,800 ပဲမပြောင်းဆိုတော့အခုလိုမျိုးအဆက်ဆက်ရဈေးကြီးနေတဲ့ဈေးတက်လာတဲ့ခေတ်မှာ Vivo fan တွေအတွက်ကတော့အများကြီးပိုတန်သွားတယ်လို့ပြောရမယ်ဆိုတော့ခင်ဗျားတို့ရောဒီ Y27s လေးကိုဘယ်လိုမြင်လဲ upgrade ဖြစ်သွားတဲ့အထက်မှာဘာတွေသဘောကျလဲဘာတွေရောသဘောမကျဘူးလဲသုံးနေသူတွေရှိပြီလားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိခွန်းတော့ရပါတယ် okay နောက်နေ့မှတွေ့တာပေါ့